ha si top de yu hu si de se wo de de le kho zo da wi atale da ko go le no de ta kana yu ko su da ywa do kana yu ta thu pa de ki du ya sa ba ta lu be o do ya ko to na le ho ko a ka de bu li no se ya su le le a tho ni ya a u ni de ki a re di na me ta pu ple a lo တထောကသနယ်လေယဒီဒါအမညာလောယကောလဲနတဲ့ဘူးလောထူးလောယုယကခိအိုခုစုလဲနတိစေလာနေလောစေလာအဝေဒီနေတာယွာနနာဟုလီယဆိုတာလီနေဟီလောလီတန်နေစားလဲပွာလဲအပလီနမီလီနကပဖိုနီတဖတော့စောပါအမှုနီတဖအနီအလားအိုဝဲအာဆူအာခါလောကိုအိုကဆုဝဲလဲယွာအမညာလောထူးလောယုလောပါလောတာဘလူးဖို့ဒေါ်တာမီတာတော်လေအကပယ်အော်နေတကီမိမိဒီနေတော့ယကသဝီထော်နမီလောဆူလောထောဒီဆိုယကမဘူတာပါခတော်ယဆုတာနေတနီးပါတနီးလောသာစီတော့တဲယူခူစီခီအစဘတ်ပတူလေတစီခီဇောဒဝီအထာလေတာခိုစောယဒုစုအောယသအုခုတေယွာတကာဝလောဒါဥကေခောကေယနိဟဲလေအူလောယလေဒတာဥကေခောကေယယတေထောထောမီတေအဝဲတာဝလောယတဟုတဝပါလေအာအာပါဒုသကကဲထောပါဘွာတကာရှိလေသူဝဲခဲလေသူမသီတာဒီတာအဒူလေအတကုဒါအကရလေအဟုဝအစွနေလောကုထောဖတ်လောဝဲထဲလေအကတိလောကွီအောလေအလောကြီးဘာသာလေတကတူကပလီကပလာလောဆိုရီဝဲလေအထခိုတော့ဆိုအဲဝဲလေအသလောဇေလာယသဟေအခုနေတာသေးယွာတကာဝုနေတကီအဝေဒီယမူလာတာလေအော်လောယလေတော့တာဥကေခော်ကေယာနေမေသေးအဝဲတာလောမေယတက်ထော်ထော်လောယတဟုတဝပါတာဥကေခော်ကေယာတော့ယလာကပေါ်အဝဲတော့ယွာနေလောယရီယဘာလေဧတပူဖလက်အလော်နေအဝဲလေရွာအပူနေလောသနေသုသလဲအောကို့အကတော်တဲ့ဘွားတော်မူစီလူလောသုသလဲအမေညာတကီရွာမေတပူဖလက်အလော်လဲပေါ်လောရှိလာဘွားကညောအဖို့မေမတာကလောကလောတော့ဘွားကညောအတူမေတာကပလိကပလာလောဒါမေပော်လဲစောပေါ်ပူတော့ထော်ဝဲဖွိနေတာကလောကလောတကီလောသနီသုသလေတမ္မာဧတတဝိပကဖိုးသုသလေတမ္မာနိစုပွာကအတဏိတဝိဒါစုလောခောခုနိမေအားထောတော့ပသုသလေဩတဝိယွာကတုတတဘလောလောဒေါခိဘလောယနာဟုတာဤဒါအစိုးကမောဥဒောယွာလောဒေါတဘလုဖူဝဲဒောနာယွာအဝေဒီနိဟေကပွာကညောဒီအမတာသုနိကိုဟာတဲ့လောသာစီတော့တဲ့ယူခုစီသအစဘုတ်တဲ့ပတူလေတစီတဲ့ဇောဒဝီအထာလေအအိုဝဲလေယူဒအပွားမှုကနေယွာဟနမီယကဆာလောယခုနာဝောကိုယသဤစုအစလဲနာယဖိယညာဆနေနာလဲကော်လဲအခွေဒေါ်တာဘူးယသဖဲချီတူပါဒီသောယကတိပါနဆုနကမောတော့နလာနကပေါ်ဒီယတိဘာနာလေတာလောဆောရှိပူအစွနေလောအဂေဒီနဘလုနဖိုဝေနေတာမူတကေလောယပလူကစီတော့တနာလောဖဲယသသမူအဖမှုတော့ယကစီတော့တနာဒီနေလောယကယူထောယဆုလဲနမီလောယသကောဘလက်အော်တာအော်ဝီဒေါ်ဆူကလောဒေါ်ယထခုကစီတော့တနာလဲပလူလဲအသခုလောဒီယသိနောတော်ကီနာလေယလောမီအဖို့ကိုတော့ယဆုကမှုလဲနဂိနကလူလဲဘွာဆုသောကတော်တဖာဖဲမှုလောအဝေဒီနမေတမဆရာဒောယကသူဖိသညောလဲနဒီရှေးအကဒူးပူလောယသသနီသလဲနာနဆုထွဲမဆရာလောဒောပွာလဲအခုမဟာဝောယသတဖာနိလဲလောဆုဟောကိုဖောလာနေလောဒါကဟီလောကွေယောဆုနအဆုကမောပူဒေါကကေထောလေထွီမီအဝော်လောဒေါစောပါနေကသခူးလေရွာပူလောကရေပွာလေအဆူတလေအော်တဂလာလာနေကပကဖိုးအဆလော
အဝေဒီပွာလဲအကတိုးတာကပလီကဗလာအထခုကပတာဆွီတီအော်လောသာစီတော့ဒရယူခုစီလူအစဘုတ်တဘတူလဲတစီဇောဒါဝီအထာလဲဒါခုရောလဲယဘာတူဖာနီဒုကနာယကလူယွာပေယသသမူလဲတပလီယဒူဒါနီတကီပါခုစုရလဲပွာအပိုးအတာကူခုစုနေလဲပွာမအတာအတာတဲထော်တဲလော်နေတကီအဝဲစီကလီအပလီဒီနာလဲအေဝဲစုနေပညုအပလာတာကတူအခနေဒီစိုအကခခုစုပွာအလဲအပွဲနေရောခဝဲစတူကလဒေါ်တပလီဘာတာပါဒီစုထော်လူအစလဲတာအေပူကူထော်ဝဲလဲအကဆဲခုစုပလီစကောလောရှိဝဲမေမတာကတိပါဟောလေကွာခူတာအကူထော်တော့ရှိဝဲပခူတာလဲ့လဲ့ပွယ်ပွယ်လီတော့ပွားကိုရတဲ့အတာဆိုးကမောလဲညာတော့အစနေယူဝဲလောဘာသာတော့ယွာကခပါဟောလေပလာတော့ကဘာဆက်စတုကလာလောဒီနေဆိုတာကတုလောခွီအောတော့အပလေးတာဝဲကထောတာအောလောကရဲ့ပွားလဲအထီအောကခွေကွီကိုရတဲ့လောတော့ပွားကညောခဲလေကပလီတာတော့ဒိနေယွာတာမာတော့ကကွာဆုကမူဝဲအမတာအွေကလူလောဝါတော့ပွားလူကဆခူးလေယွာပူတော့ကစနေအစလဲအောတော့ပွားအစဆယ်ဆနေကပကဖူးအစခဲလေလောသာစီတော့တဲယူခုစီရဲ့အစဘုတ်တပတလေတစီသဇောဒါဝီအထာဒါသဝီလေဒါခိုရောဒါရှိတော့ဒွေဥခိုနာလေရှိယောဘူးယွာတော့ပွားကမဘူးနာလေတဘာခတော့အဆူတန်နေလောဝါလေအနာဟုဒါဘာသူဖတ်တကာဒါညာခဲလေခဲရှုနူလောဒါအဲ့တသောမနေရလောငကမပူမာဖလက်ပတကမလောဝါလေနခုထေအောဒေါ်ဒုစုဘူအသရှုနူဒီသောအကူလေနဝတ်ပါပူနေပါဆူဝေဝဲလောဘကမိစုမိစလေနရှိနနူစောဆွေအတာဝေးနေလောနကစီဆေပွာလေတပလီအလောတဖလေတတော်တာလိုအပူဒါဥကေခော့ကေပွာအကဆာဒါသနီအလောလေပွာဦးလေဟော်ခူအကတဲခဲလေဒေါ်ပွာဦးလေအကြီးလေပေါ်လေဘူးတဖာဝော်နေတကာဟုမိပွာလေအမားကမကလေကစကလူလေအရီဘာလေအယောဒီကီတူအစလေတာအဆုကမောလေအဒူအူဘောပေါ်လေအသောအလပေါ်တပါအသောဝါကောမူအတာတဲထော်တဲလော်လောဝါလေအအူဝဲလေတာအကတဲတဖာနီပလီနတာပနော်လော်လာလောနဒူစုဖိစာညောမူဝော်တော်မူဟာအတာလဲထော်နေလောနအိုဇကုဟော်ခုဒေါ်နမပါဆောအောနမထုမာတော်အောအာအကလေတော့ယွာချီမပွားပွဲဝဲတော့ ठी လောဒီနကတဲ့တော့ဟခုတော့နကတဲ့တော့ဘူးဟူလေအော်လောနမပါဆော့အကလို့တဖလဲ့လဲ့ပွဲပွဲနမလောဆဲအဝေးတဖနမကဘူးော်လေတာဆူနဆုဝေးအတမဲထော်လောနဒုကုထော်နီလေနတာဝေးအခုဇလူနကလဲဟုကပူဟုဒုလောဆောသောလောဒုလောဆောဝဲလေတာအောစာလောဖခုလေပွာလာကလာဒေါ်တာစုကုတပကီတူအယော်ဒီလေတာစုပိစာညောလောဒါအောစာလောနေကုသိုဝဲတော့သိုးဖူးတပဒေါ်တာဘဲခုနေဒါလူဘောလေဘူဟူလောကိုပသူထောဒေါ်သဝီထောလော